လုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့လှုပ်ရှားမှလေးရတော့နန်းကြီးတုတ်ဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်အရင်ဦးဆုံးရေနွေးကိုပွက်ပွက်ဆူအောင်တည်ရပါမယ်ရှင်ပြီးသွားရင်တော့ကျွန်မနန်းကြီးတွေထည့်ပါတယ်ရှင်နန်းကြီးကိုဒီတိုင်းတုတ်တာတက်ဆိုင်ရင်ပြုတ်ပြီးတော့တုတ်တာပို့ပြီးတော့နူးညံ့ပြီးတော့နန်းကြီးတုတ်ကပို့ပြီးစားကောင်းပါတယ်ရှင်တော့နန်းကြီးရဒီအချင်းတက်ကလေးတွေလည်းထွက်သွားတာပေါ့တနေ့လုံးထားလဲနန်းကြီးရခံပါတယ်ရှင်အဲ့လိုပြုတ်ထားတဲ့အတွက်ပေါ့နော်နည်းနည်းလေးနန်းကြီးလေးတွေပြုတ်သွားအောင်လို့ကျွန်မတည်ထားပါတယ်ရှင်ပြီးသွားရင်တော့ကျွန်မစကားလေးနဲ့စစ်ချပြီးတော့အဲ့နန်းကြီးတွေကိုရေလေးနဲ့အေးအောင်လို့ပေါ့နော်ဆေးပေးရပါမယ်ရှင်ပူတဲ့အခါမှာနန်းကြီးတွေကတ်သွားမှာဆိုတဲ့အတွက်ရေအေးလေးနဲ့ပြန်ပြီးဆေးပေးရပါတယ်နော်ပြီးသွားရင်တော့နန်းကြီးတုပ်ဖို့အတွက်ကျွန်မကြက်သားချက်ပါမယ်ရှင်နန်းကြီးတုပ်မှာအဓိကကြက်သားပါနော်ကြက်သားဟင်းလေးကိုသေချာအရသာရှိအောင်ချက်ပေးမှသာနန်းကြီးတုပ်ရဲ့အရသာပိုကောင်းပါတယ်ရှင်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုတော့ကျွန်မစီထည့်ပြီးတော့ကြိတ်ထားတဲ့ကြက်သွန်အဖြူအနီထည့်ပါတယ်ရှင်ကျွန်မဂျင်းမထည့်ပါဘူးနော်ဘာလို့လဲဆိုတော့နန်းကြီးတုပ်တဲ့အခါမှာကြက်သားဟင်းချိန်ဂျင်းနဲ့ထွက်ရင်မကောင်းပါဘူးရှင်အဲ့ဒီတော့ကြက်သွန်အဖြူအနီဆိုရင်လုံလောက်ပါတယ်နော်ကြက်သွန်အဖြူအနီလေးကိုထည့်ပြီးတော့ကျွန်မစီတက်ပါမယ်ရှင်အခုဆိုတော့ကြက်သွန်အဖြူအနီလေးတွေကိုရဲလာတဲ့အထိပေါ့နော်စနွင်းလေးထည့်ပြီးတော့ကြာလေးမှွေပေးရပါမယ်ရှင်နန်းကြီးတုပ်အတွက်ကြက်သားချက်ရမှာကြာလေးစီတက်ဖို့လိုပါတယ်နော်အဲ့ခါမှသာကြက်သားရဲ့အရသာကောင်းပြီးတော့နန်းကြီးတုပ်ရမှာလဲနန်းကြီးတုပ်ကစားလို့ကောင်းပါတယ်ရှင်စိမ့်မှုတ်ထည့်ပါတယ်နော်ပြီးရင်တော့ခက်ကြာလေးပေါ့နော်စီတက်ပေးရပါမယ်ရှင်စီကိုတော်တော်လေးကြက်အောင်တက်ရပါမယ်ရှင်ပြီးသွားရင်တော့ကျွန်မအရသာအတွက်ငပြားကြီးထည့်ပါရရှင်ချုံမုတ်ကလေးထည့်ပါရရှင်တော်တော်ကြာလေးမှုရအောင်ပေါ့နော်စီတက်ပေးရပါမယ်ရှင်ပြီးတော့ကျွန်မကြက်သားတွေထည့်ပါမယ်ရှင်စားရဲ့အချိုမှုတ်ကဲစနွင်းရဲ့နေထားတဲ့ကြက်သားထည့်ပါတယ်ရှင်ကြက်သားကိုတော့ပေါ့နော်တေးသေးလေးတွေတုံးထားပါတယ်ရှင်အယိုးတော့မနေ့ကကျွန်မပြထားတဲ့ဗီဒီယိုတွေကအတိုင်းပဲဟင်းညိုလေးချက်လိုက်ပါတယ်ရှင်အသားတွေတော့အခုနန်းကြီးတုပ်အတွက်ထည့်ချက်ပါတယ်နော်ပြီးရင်တော့အဲ့ဒီကြက်သားတွေကိုကြာလေးလုံးပေးရပါမယ်ရှင်ဟုတ်ကဲ့တော်တော်ကြာလေးလုံးပြီးပြီဆိုရင်တော့ရေထည့်ပါမယ်ရှင်ရေတော့အရင်အများကြီးထည့်စရာမလိုပါဘူးเนาะအဲ့တော့ကြက်သားလေးတွေတေးလေးတွေဖြစ်တဲ့အတွက်နူးညံ့ပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့ဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်မှွေပေးရပါမယ်ရှင်ဖုံးလေးအုပ်လိုက်ဖွင့်ပြီးတော့ဟိုဘက်ဒီဘက်မှွေလိုက်နဲ့တဲပေးရပါမယ်ရှင်ဟုတ်ကဲ့
အခုဆိုရင်တော့ကြက်သားဟင်းလေးလည်းရပါပြီနော်ပြီးရင်တော့ကျွန်မနန်းကြီးတုပ်ပြပါမယ်ရှင်အခုဆိုရင်တော့ကျွန်မကြက်သွန်စိမ်းလေးတွေကိုပပလှီးထားပါတယ်ရှင်ကြက်သွန်စိမ်းတွေထည့်ပါတယ်ပြီးသွားရင်တော့နန်းကြီးထည့်ပါမယ်ရှင်ကျွန်မလက်အိတ်မသုံးတော့ပါဘူးเนาะအိမ်မှာတုပ်တဲ့အတွက်လက်ကိုလည်းစင်ကြယ်သွားဆေးထားပါတယ်ရှင်လက်နဲ့တုပ်ရတာပို့ပြီးတော့နှံ့ဆက်ပါတယ်เนาะပြီးရင်တော့ကျွန်မငရုတ်သီးမှုတ်ထည့်ပါတယ်အချိုမှုတ်ကလေးထည့်ပါမယ်ရှင်ပြီးရင်ပဲမှုတ်ထည့်ပါရရှင်ပြီးရင်ငပြားလေးထည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မတမ်းမြားကြီးညှစ်ပါတယ်နော်နည်းနည်းချင်းချင်းလေးကြရင်တော့ပိုညှစ်ပေါ့နော်အချင်းသိမ့်မကြိုက်ဘူးဆိုရင်တော့နည်းနည်းလေးပဲညှစ်ရပါမယ်ရှင်နန်းကြီးတုပ်တဲ့ခါမှာတမ်းမြားသီးနဲ့အလိုက်ဖက်ဆုံးပါပဲနော်မကြီးသီးတို့နဲ့တုပ်တာအရင်မကောင်းပါဘူးရှင်တမ်းမြားသီးနဲ့အလိုက်ဖက်ဆုံးပါပြီးရင်တော့နောက်ဆုံးပိတ်မှာကျွန်မကြက်သားထည့်ပါတယ်ရှင်ကြက်သားကိုအစီလေးရောအနှစ်ကလေးတွေရောအရည်လေးရောပေါ့နော်နည်းနည်းလေးပအောင်တည်ရပါတယ်ရှင်ပြီးရင်တော့တေချာလေးတန့်အောင်နေပေးရပါမယ်ရှင်ကျွန်မအခုတုတ်တယ်လို့ပေါ့နော်တုတ်စားကြည့်ပါရှင်နန်းကြီးတုတ်ကမအီပါဘူးရှင်ဘယ်ချိန်စားမအီပါဘူးရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့နန်းကြီးတုပ်ကလေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်